ถ้าอยู่ดากองดีอยู่ใกล้นี่เจ้าเนาะโอ้ยซื้อได้ชิบิดาเนี่ยแม่น้องจะไปใกล้ใกล้ก็တော့ဒါတော့တိုက်มาပဲဟိုဒီဒီအခုဒီကိုတို့ရုပ်ရှင်လောကဟောတာ competition ပုံများလာတဲ့သဘောပဲအခုကိုတို့ယုံနေဆိုရင်လည်းနှစ်ခုဖြစ်နေတယ်ကမင်္ဂလာနဲ့ဒီဘက်ဆိုနှစ်ခုဖြစ်နေတယ်အဲ့ဒါဟော competition ဖြစ်နေတယ်အဲ့တော့ဟိုဘက်မှာတင်းတဲ့ကဒီဘက်မှာတင်းတဲ့က competition ဖြစ်မှာပဲအဲ့တော့ဘာကောင်းလာလဲဆိုတော့ quality ကောင်းအောင်ဇလန်းကောင်းအောင်ပေးသက်ကြိုက်အောင်ပို့ကျူးစားလာတဲ့အတွက် quality တွေ item တွေအားလုံးပို့ကောင်းလာမယ်လို့အကောယုံကြည်တာပေါ့နော်အဲ့မဲ့အဲ့ထဲမှာမှကောင်းတာရှိတယ်လို့ဆိုတာလည်းရှိတာပေါ့နော်တကူအတွဲကြော်ဖြစ်သွားရင်တော့နည်းနည်းပြဿနာရှိတာပေါ့ရှင်းတော့ရတာပေါ့ငွေတိုင်းတိုင်းလည်းဝင်လာတယ်ဟာကိုလို့ဆိုရင်ဒါမျိုးဆောင်ဘက်ကလည်းလာတဲ့ driver ဖြစ်တဲ့သူကအရှင်ဘောဟိုထားလို့ရှိတယ်အော်ကလေးလေးကတော့ဒါတော့အကိုပြပြအောင်မယ်ဟိုဘယ်နေရာမဆိုခြားနာမှုပါရှိတာပဲဟုတ်တယ်မလားဟိုတချင်းမှာဆိုရင်တော့မှ rock ဆိုတဲ့လူ pop ဆိုတဲ့လူ rap ဆိုတဲ့လူ order ဆိုတဲ့လူအများကြီးပဲအများကြီးမျိုးစားရုပ်ပဲအကိုတို့ဒီမှာလည်းအဲ့လိုပဲလူငယ်တွေရိုက်တဲ့အခါမျိုးရှိမယ်လူကြီးတွေရိုက်တဲ့အခါမျိုးရှိတယ်အကြီးတကြီးတွေရိုက်တာရှိတယ်ဟိုအကြီးကြီးတွေရိုက်တာရှိတယ်ဒါတော့ဟိုဟိုပေးသက်ပုံမှာလည်းမကြည့်ရပါတော့အာအဲ့လိုကတော့အများနဲ့ကွဲပြားနေပါပဲအခုကလေးတွေအများကြီးဝင်လာတယ်သူတို့ကားတွေကိုပေးသက်တွေလက်ခံတယ်အကိုကအယောင်ဝတ်တာလေအကိုကအဲ့လိုအချိန်မျိုးကိုကိုတို့စောင့်နေခဲ့တာလေအဲ့တော့အယောင်ဝတ်တာလေဟိုဖြစ်စေခြင်းနဲ့အခုလည်းဒီကလေးတွေကိုလာအားပေးတယ်အစ်စ်တွေဒါလည်းအစ်စ်တွေပဲပေါ့နော်ဒါပေမဲ့အခုပြောရရင်တော့အစ်စ်တွေထဲမှာအရန်ပေါက်ထွက်လာတဲ့အစ်စ်တွေကလက်ချိုးယူလို့ရပါသေးတယ်ဟုတ်တယ်မလားပေးသက်လက်ခံသွားတဲ့အစ်စ်တွေကနည်းနည်းလေးလက်ချိုးယူလို့ရသေးတယ်အဲ့ဒီအတွက်လည်းတို့မှာစူးစမ်းပိုင်ခွင့်အများကြီးရှိသေးတယ်စူးစမ်းခွင့်အများကြီးရှိသေးတယ်နောက်အစ်စ်တွေကိုလည်းအများကြီးပေးသက်လက်ခံလာအောင်ပါပဲအဲ့တော့ပေးသက်တွေဘက်ကအကောင်းဆုံးပြင်ဆင်ထားဖို့ပဲလိုတယ်ပေးသက်ကလက်ခံတယ်အခုအစ်စ်တွေအားလုံးလက်ခံတယ်ကိုရောလည်းမဟုတ်တော့ဘူးအစ်စ်တွေရရင်လက်ခံတယ်အဲ့အတွက်အစ်စ်တွေကိုလည်းအားပေးခြင်းနဲ့ဘာမှစိတ်သက်ကြရမလို့အကောင်းဆုံးနေဖြစ်လာရင်ကိုယ့်ဘက်ကပြင်ဆင်ထားပြီးတော့လုပ်လာရင်ပေးသက်လက်ခံပါပဲဒီခေတ်ကလုံးဝကောင်းဖို့ပဲလိုတယ် quality ကောင်းဖို့လိုတယ်တင်ပြဝန်ဆန်းဖို့လိုတယ်ကိုယ့်ရဲ့အမှုပညာကိုပြနိုင်ဖို့လိုတယ်အဲ့ဒါဆိုရင်ပေးသက်လက်ခံပါပဲအဲ့တော့ဘာမှဖြစ်စရာမရှိဘူးနောက်တော့အစ်စ်တွေအားလုံးကိုလည်းဒီကနေ့ကြိုးဆိုးတယ်အကိုတို့အများကြီးကြိုးဆိုးတယ်အဲ့ဒါအစေးအတွက်ပြကြချင်းပြောက်နေဒီကိုလည်းတော့တော့ရှိခုနေအာပြောမင်းနေရောအကိုက3-4လလောက်ရှိနေဒါဒီတခုလည်းလုံနေရဆိုတော့ဒီတခုလည်းလုံနေရဆိုတော့ဗောလေဒါကလည်းအကိုတို့ရဲ့စိတ်ပါဟုတ်တယ်မလားအာအကိုတို့ပြောချင်တာလေးတွေပြချင်တာလေးတွေလှုပ်ချင်တာလေးတွေဗောနော်တော့ပေးသက်တွေလည်းအသက်ဆန်းတခုဖြစ်မဲ့အမြင်တခုဖြစ်မဲ့ဟာမျိုးတွေအမြင်ဆန်းမဲ့ဟာမျိုးတွေအမြင်အသက်တခုဖြစ်မဲ့ဟာမျိုးတွေအတွက်ကိုလည်းစူးစမ်းနေတာဗော